အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ငကြင်းမြစ်ချင်ဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါတယ်နော်စီလေးပူလာပြီဆိုရင်တော့ကျမကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါတယ်ရှင်ပြီးရင်တော့မှွေပေးပါမယ်နော်ပြီးရင်တော့ကျမထုံးစံအတိုင်းဆက်နှင်းထည့်ပါတယ်ရှင်ငါးမှာလည်းအရသာနေတာဆက်နှင်းထည့်ထားပါတယ်နော်အချိုမှုတ်ကဲစားရဲဆက်နှင်းလေးရနေထားပါတယ်ရှင်ပြီးရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါတယ်ရှင်ငရုတ်သီးအစိမ်းမှုတ်နဲ့ထည့်ပြီးတော့တေချာလေးကြက်အောင်စီတက်ပါမယ်ရှင်အရသာအတွက်ကတော့ကျွန်မငပြားကြီးထည့်ပါတယ်ရှင်စီတက်တဲ့အချိန်မှာငပြားကြီးထည့်ပါတယ်နော်ပို့ပြီးတော့ဟင်းအနံ့ကိုမှုေးစေပါတယ်ရှင်အချိုမှုတ်ထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မအရသာနေထားတဲ့ငါးတွေထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးပေါ့နော်ထုံးစံတိုင်းပေါ့လုံးပေးရပါမယ်ရှင်ပြီးတော့ရင်တော့ကျွန်မမြစ်ချင်ထည့်ပါရရှင်ပြီးရင်တော့မြစ်ချင်နဲ့ငါးနဲ့သမမှွေပေးရပါမယ်ရှင်ပြီးတော့ရင်တော့ကျွန်မရေထည့်ပါရရှင်ဒီငါးလေးနဲ့မြစ်ချင်နေရတယ်ပေါ့နော်ထမင်းမိန်စေပါရရှင်ဟုတ်ကဲ့စူလာပြီဆိုရင်နော်ဟိုဘက်ဒီဘက်လေးလှန်ပေးရပါမယ်ရှင်ငါ့တော့ကျွန်မငကြင်းအသုံးပြုထားပါတယ်နော်ရတာမြည်ကြည့်ပါမယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ငကြင်းမြစ်ချင်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်